ဒီပြင်းထဲမှာအစိုးရဆယ်ဆယ်ဒေတာဖုံးပြေးစီမံကိန်းတွေကိုအကောင့်တွေပေါ်ရမှာဒေတာခံတွေရဲ့အစပေါ်သားတွေကိုဖြတ်ယူဆောင်ရခဲ့တာအားနေနေသလိုဒေတာခံတွေလက်မှတ်ခံတဲ့စီမံကိန်းအချို့တွေကိုအကောင့်တွေပေါ်ခဲ့တယ်လို့အယက်ပဲအဖွက်တွေဒေတာခံပြည်သူတွေကထောက်ပြနေကြပါတယ်။အဲ့ဒီအချက်တွေကြောင့်ကရင်ဒေတာအရေးတက်ကြွလှုပ်ရှားသူအများစုကလက်ရှိ NLD အစိုးရကိုလည်းအားမလို့အမရဖြစ်နေပါတယ်။ဒေတာခံတွေရဲ့ဘိုးဘ ாய் ပိုင်မိသားတွေကိုပိုင်ဆိုင်မှုအထောက်အထားခိုင်မအောင်မဆောင်ရွက်ပေးနိုင်ပဲ သိစီခံရတာတွေကြောက်အဆွေအကူဝီဖန်တာစီလီပါတယ်ခင်းကြီးကြီးကော်ပိုတီအဖွဲမှာဆိုဂျူစွာကလည်းလာမဲ့အဆွေအစ်အနေနဲ့ဒီသခင်တွေရဲ့မျိုးရပိုင်ဆိုင်မှုတွေကိုခိုင်းမာအောင်ဆောင်ရက်ပေးဘူး မြော်လင့်တယ်လို့ RFA ကိုပြောပါတယ်။မြေယာပိုင်တဲ့ဟိုဟာထောက်ထားနေမရှိဘူး။အဲ့ဒီဟာတွေကိုလက်ရှိလက်မယအစိုးရကဒါကဟိုဘမရှိဘူးဆိုပြီးတော့သိင်းတဲ့ဟာမျိုးနောက်မှမတရားဟိုမတရားဒီကနေစာရွက်ပေါ်မှာလုတ်တဲ့ဟာမျိုးမဟုတ်ပါနဲ့။တကယ်တရားကံတည်းရဲ့လိုအပ်ချက်နဲ့အညီစာရွက်ပေးတာကိုတော့လိုချင်တာပေါ့နော်။လက်ရှိအစိုးရကအမလို့အမရဖြစ်နေသူတွေတွေအဲဒီမှာသဘာဝပတ်ဝန်းကျင်အရေးတဲကျွားလုတ်စားသူတွေလည်းပါဝင်ပါဗါတယ်။ထိုင်းနိုင်ငံကော်မတီတကူနဲ့ပူးပေါင်းပြီးဖန်မြုပ်အနည်းမှာ ကြောင့်မီဒီသုံးလက်စစ်ဓာအပိဆက်ရုပ်ဒီစာဘူး၂၀၁၆မတိုင်ခင်ကတည်းကပြင်ဆင်ခဲ့တာကိုလက်စစ်ကင်းပြင်းအဆွေရကဆက်လက်ကံတွယ်ခဲ့တာကြောင့်ဖြစ်ပါတယ်။တည်ရင်သဘာဝပတ်ဝန်းကျင်နဲ့လူမှုလုံစားမှုကုံရဲ့အဖွဲ့အပါအဝင်အဲ့ဒီဒေသမှာရှိနေကြတဲ့ကျေးရပေါင်း၁၉ရွာကဒေသခံတౌတော်ကြောကလက်မှတ်ကံကြောင့်ပြည်နယ်အဆွေရထံလက်မှတ်ရတူတင်ပြထားပါဗျ။အဲ့ဒီလိုကံကြွက်တာကို ဦးဆောင်ကံကွက်ခဲ့တဲ့ကယင်မြစ်ချောင်းစောက်ကြည့်ရုံရဲ့အဖွဲကသောတာပုဟာနိုင်ငံတော်အကြီးအကျယ်ပြည့်စုံမှုနဲ့ဖန်းဝရံထောက်ခံထားရပါတယ်သောတာပုကဒါဟာဒီတက်ခံရရေပေါ်နှိတ်ကုတ်တာပဲလို့မြင်ပါတယ် ဘူရာကူကူစားပေးအကောင့်တွေပေါဆောင်တဲ့အခါမှာဒေတာခံတွေနဲ့ပူးပေါင်းဆောင်ရုံးအားနေတဲ့ဒေတာခံတွေပေါ်မှာတိတ်ကွမှုတွေတရားစွဲမှုတွေရှိရတဲ့အကြောင်းတွေးရတယ်။အဆိုရတရနေတဲ့ပြည်သူကိုကာကွယ်ပေးရမယ်။ပြည်သူတွေရဲ့အခွင့်အရေးနဲ့ဖက်တီပြမယ်ပြည်သူကိုဝန်ဆောင်မှုပေးရမယ်။ပြီးတော့မှပြည်သူလုံးချုံဆေးချမှုရှိအောင်လှုံ့ဆော်ပေးရမယ်။လာမယ့်အဆိုရသစ်လက်ထက်မှာဒီလိုဆောင်ရွက်ချက်တွေမရှိစီလို့တော့ဘူးလို့သူကဆိုပါတယ်။လန်စေးရစီဘူးကြောင်မီသေးဆက်ရူတရားစောက်ရတာဟာကရင်ပြည်နယ်ဖွံ့ဖြိုးတိုးတက်မှုအတွက် ဖြစ်တယ်လို့ပြည်နယ်ဝန်ကြီးချုပ်ဒေါ်နှန့်ခင်ထွေးမြင့်က၂၀၁၉ဇွန်လနဲ့အောက်တိုဘာလတို့မှာဒေသခံတွေနဲ့တွေ့ဆုံဆင်းကပြောကြားခဲ့မှုပါပဲ။လက်ရှိအချိန်နဲ့ပတ်သက်ပြီး RFA ကဆက်တွဲမီးမြန်းမှုကျူးစာခဲ့ပြီမဲ့ဝန်ကြီးချုပ်တက်ဆိုင်ရပြည်နယ်အစိုးရဝန်ကြီးတို့နဲ့ဆက်တယ်လို့မရသေးပါဘူး။ပြည်နယ်အစိုးရအနေနဲ့ဒေသချေဆိုင်အယက်ပဲအဖက်စကြီးတွေနဲ့ရွှေနှေးတိုင်မီမှုအားနိုင်တယ်ဆိုပြီးဝေဖန်သူတွေလည်းရှိနေပါတယ်။နိုင်ငံအချင်းသားဟောင်းတူဖြစ်တဲ့ စရဇေမြူဇေចောင်းသားဟောင်းကိုကျော်ခင်က2020အလွန်အစွေရတဲ့ကိုအရဘက်အဖွဲ့စည်းတွေနဲ့စင်ွင့်တိုင်းပင်ဆောင်ရွက်တာမျိုးလူလာနေပါတယ်။ဘယ်အစိုးရပဲဖြစ်ဘယ်လိုပုံစံနဲ့ပဲတက်လာတက်လာကျွန်တော်တို့ပြောချင်တာလူဒူးမျက်နှာကြည့်ဖို့။တခုခုပေါ့စီမံကိန်းလေးအကောင့်တွေပေါ်တာပဲဖြစ်ဘယ်လို့မှန်းပဲလောက်ကြမဲ့ဟေ့ဆိုရှင်။ဘာပဲဖြစ်အာအစိုးရအဖွဲ့ပည်သူတွေရေအရဘက်အဖွဲ့စည်းတွေရေဘောနောက်တတင်းမီဒီယာတွေနဲ့ပုတ်ပွန်းလင်းလင်းဆွေးနွေးတိုင်ပင်တော့ တိုင်မြင်ပြီးတော့ပေါ့နော်မတို့တွေပါတော့ကြမလဲဟေ့ပေါ့စီမံကိန်းကြီးကြီးကြီးလိုပေါ့ကြီးကြီးကြီးလိုကျေကျေပြန်းပြန်းပေါ့နော်တွဲဆုံမွေးတွေလည်းတော့မှအကောင့်တွေပေါ်ကြရင်ပိုကောင်းမယ်လို့မျှော်လင့်ပါတယ်မျှော်လင့်ပါတယ်ပေါ့နော်ကျွန်တော်တို့လည်းအဲ့လိုဖြစ်စေချင်တော့ပေါ့ဒေသခံတွေကိုပွင့်လင်းမြေသားစွာ çap ပြမှုမှုစည်းတဲ့အထဲမှာမြရွေမျိုးတောင်မဲစဲမိုင်းအကွာမှာရှိတဲ့ဆွေကုတ်ကမျိုးတဲ့စီမံကိန်းလေးပါဝင်ပြီးဒီစီမံကိန်းကြောင့်ပြပကနေတရားမဝင်ရောက်လာသူတွေလည်းရှိနေပြီးဒေသခံတွေသွာလာရေးမှာ မလှုပ်ချတော့ဘူးလို့ဝေဖန်သူတွေလက်ရှိနေပါတယ်အာနာယအန်အန်ဒီပါတီရဲ့ဘိုးပြောင်းကြိုင်းကော်မတီအတွင်မှုမော်ယာအောင်စင်ကတော့ ਨੇ ဆဒေတာတစောင်းမှရှိတဲ့ပြည်내တွေကိုတာဝန်ယူရသူတွေဟာတတိထားပြီးတော့လောက်ကန်နေရတယ်လို့ပြောပါတယ် ကိရင်ပြည်နယ်ဆိုရင်တော်တော်ကိုသတိထားရပါလေဒေါ်နိုင်ကြီးတွင်မြေလုံလုံနေရတာလေအားကြောင့်လဲဆိုတော့အဲ့ဒီမှာလေရင်းရဲကြီးယူထားတဲ့အဖွဲကြီးကြီးတဲ့နောက်တစ်ခုကတက်မတော်ရဲ့ထင်းခုမှုအောက်ကနေပြီးတော့ပဂျက်ဘလိုအမျိုးကြီးတွေလည်းရှိနေတယ်။တခြား NGO ဖွဲ့စည်းတချို့ရဲ့စန္ဒပေါ်ထုတ်တာတွေလည်းတွေ့နေရတယ်ဆိုတော့အကြကြောင့်ရင်းအစိုးရနဲ့တောကကနေတော့ကပူရတယ်ဟိုအလုံးမျောလင့်ထားသလိုတော့ဖြစ်လာသေးတာတော့တပြေချာတယ်ဗျာ။မဟုတ်လို့ဒီအကန့်အတ်တွေရှိနေတာဟိုနောက်ဟိုတောင်ဝံယူမဲ့ သူရမင်းနဲ့ရတော့နေရာတွေကိုဟိုညိမ့်လိုက်ပြီးတော့ပဲလှုပ်ကြရမှာပဲဘုံကြီးချုပ်နန့်ကင်ထွေမြင့်တာဝန်ယူရတဲ့ခင်ပြင်းနယ်မှာလဲငိန်ချမ်းယူထားတဲ့အဖွဲတွေစီးတဲ့အပြင်တမန်တော်ကထိတ်ချုပ်တဲ့နင်ချားစောက်တပ်အဖွဲလဲစီတာကြောက်လောက်ကန်ရခက်ခဲပွဲစီးပြီးအရက်ပဲအဖွဲတွေရဲ့ကန့်ကွက်မှုတွေကိုလဲရင်ဆိုင်နေရတယ်လို့နန့်ကင်ထွေမြင့်ကပြောပါတယ်ခင်ပြင်းပြင်းဆွေရကိုဝေဖန်ပြောဆိုသူတွေရှိတယ်လို့ဒေတာပွင့်ဖြူရေးလှောက်ဆောင်ချက်တွေ ချင်နေတဲ့သူတို့လည်းသိနေပါတယ်။ဖန်အံမြုတ်ခံ၊စာရေးเสีย၊ဥသန်းထုတ်ကတော့လက်ရှိအစိုးရကမကြိုက်တဲ့အချက်တွေရှိပြီးမှဲ။ဆောင်ရွက်ချက်အတော်များများကိုချင်နေတဲ့လူစုပါတယ်။လမ်းစာအခုလက်ရှိအစိုးရလမ်းစာဖော်နေပြီ။ဖော်ထားပြီ။လမ်းပန်းနေပါလိမ့်။ဒါတော့ရှားတို့အတီးပဲ။လမ်းပန်းတော့ဒါနောက်ပိုင်းဟဲ့နေနေနဲ့စတိုအမြတ်လာ။အဆန်လမ်းပန်း banyak ကိုလို့အကုန်လုံးဖော်ထားပြီ။တော်များတက်နိုင်တော့။သူမျိုးပေါ်ပဲကြည့်လိုက်။ကနန်လမ်းပန်းစာပြေ။ကျွန်တော်ကပြောလို့ဂျန်လုံးပြေကျွန်တော် တိုက်တယ်လို့ပြောလို့မရဘူးသူကတင်းကြပ်တယ်ဘယ်လိုလဲတော်တော်များများကကကဂေါ်ဒုမတ်ပြီးတယ်ဆိုတာအဲ့ဒါပဲကျွန်တော်တော်တယ်များဘူးဒါတရားမဟုတ်တော့မှကျွန်တော်တော်များဘူးတစ်နှစ်တည်းတက်တော့ဒီလိုလှုပ်ဆောင်နေတာနှစ်တည်းတက်တော့ကျွန်တော်ဂေါ်ဒုမတ်ပြီးပြီလားအာနာဒီလွတ်တဲ့ကိုစလေလောင်ရွေးချယ်ရေးကော်မတီအဖွဲ့ဝင်တူဦးဖြစ်တဲ့ဖအံမြုတ်ကန်ဦးမြင့်စိုးကအရင်အစိုးရထက်စာရင်တော့တူတဲမှုတွေစီလာတယ်လို့ RF ကိုပြောပါတယ်လူစုလန်းနေ ကျေးတယ်လို့ကြားစစ်မိကြတယ်ရကုန်ကြတယ်ဒါကြောင့်အကောင့်ဘက်ကကျွန်တော်မြင်ပေးရမှာပေါ့အဲ့လိုလုတ်တဲ့အချိန်မှာဘယ်တော့မှချောပြစ်ကင်တဲလဲကျင်တော့မဖြစ်ဘူးအကောင့်တွေပေါ့တဲ့အစိုးရရောကျေးရောတာဝန်ရှိသူတွေရဲ့အဲလည်ရင်းမှုဟိုမှားရွေးမှုတွေရောအနေနဲ့များရှိကြပါတယ်ဒါနဲ့အရင်ကဆံတော့ပူပြီးတော့ပြေပြန့်ပူပြီးတော့ထိရောက်လာတယ်လို့ကျွန်တော်အမြင်ရှိပါတယ်ဒါတွေကတော့ယူကောက်ပွဲနီကန်နင်းချင်းမှာ ပြည်နယ်တွင်ဝဥကြီးချုံဥဆောင်တဲ့ပြည်နယ်အစိုးရနဲ့ပတ်သက်ပြီးမတူတဲ့အမြင်တွေပဲဖြစ်ပါလေအထွေထွေရေကောက်ပွဲကတော့လာမယ့်ဂျပန်အတွင်မှာကျင်းပတော့မှာပါရေကောက်ပွဲပြီးပြည်တော်ဆုလွတ်တော်ကရွေးချယ်တဲ့တမန်တော်ကပြည်နယ်အစိုးရဝဥကြီးချုံကိုခန့်အပ်မှာဖြစ်ပါတယ်